အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ဒီမရဲ့တင်မလုံးချစ်ချစ်လေးကိုအသားအရာဖတ်ထားပြီးမိုးနေ့ဆူတောင်းပေးနေတဲ့ချစ်သူလေးကိုတစေစေကြည့်နေတဲ့ဤချိုးဘူရဲ့အကြောင်းလေးပဲဖြစ်ပါတယ် ဤချိုးဘူကလည်းပြည်သက်ချစ်တဲ့လူပညာရှင်တယောက်ပါခင်ဗျာနိုင်ငံကျော်မင်းသမီးတယောက်ဖြစ်ပြီးအမှုပညာလောကမှာအောင်မြင်မှုတွေအများစွာရရှိထားတဲ့သူတယောက်ပဲဖြစ်ပါတယ်ရုပ်ရှင်ဇာတ်ကားကြီးတွေများစွာကိုလည်းရေကူးထားတဲ့သူပဲဖြစ်ပါတယ်သူမရဲ့အမိုက်စားခန္ဓာကိုအလားတူကြောက်တဲ့ကောင်းလေးတွေအားပေးမှုတွေများစွာရရှိထားတာပါခင်ဗျာသူမရဲ့ပုံရိပ်တိုင်းကလည်းအလှတွေပေါ်ပြီးဆွဲဆောင်နေတာပါနော် ဒါကြောင့်သူမရဲ့ပုံရိပ်တိုင်းကိုစောင့်ကြည့်နေရတဲ့ပူရိသားတွေများစွာရှိပါတယ်ဒီနေ့တော့သူမရဲ့မိုးနေ့ဗီဒီယိုလေးကိုတွေ့ရမှာပါခင်ဗျာမိုးနေ့လေးမှာသူ့ရဲ့ဘေးမှာလည်းချစ်သူလေးကိုတွေ့ရမှာပါနော်ချစ်သူနဲ့သူတကယ်ချင်းနေအကုန်ပါဆင်နွှဲထားတဲ့မိုးနေ့ဗီဒီယိုလေးကိုပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ Happy birthday to you. Happy birthday.